ဘာသာရေးစာပေတွေမှာမကြာခဏပါလိရှိတဲ့ဂင်္ဂါမီးရဲ့နာမည်ကိုတော့ကြားမှုပြီးဖြစ်ကြမှာပါ။ဂင်္ဂါမီးကံပေရှိဘာယာနတိမြို့ဂင်္ဂါမီးကပင်လယ်ရေမျက်နှာပြင်အထက်ပေပေါင်း 1,400 ကျော်မြင့်နေ။ဟိမဝန္တာတောင်တန်းနေရှိရေခဲကိုကြီးတစ်ခုအတွင်းကစာတင်မြေပြားခံပြီးတောထောင်ထက်ထက်ကိုကျောင်းလွန်ကအိန္ဒိယနိုင်ငံရဲ့ကျေပြင်းတဲ့လူမျိုးကြီးတွေကိုဖြတ်တန်းစီစဉ်တဲ့မြေတဆင်ဖြစ်ပါတယ်။မြင့်လက်တက်တွေပေါင်းဆက်စည်းဝင်ခြင်းမပြုမီဂင်္ဂါမြေကျောင်းမှာရင်လုံတင်၍တင်မော်ကြီးများဆန်နှက်သွားလာခြင်းမပြုနိုင်ပါဘူး။နှုံမြင့်လွင်မြင့်တလျှောက်စီစဉ်ခဲ့ရတဲ့အတွက်ကြောင့်မြေကျောင်းကအလွန်ကွေးကောက်ပြီးမြင့်ရီကကြည်လင်ကြီးမရှိရေစည်းလဲအလွန်နှေးပါရယ်။ဂင်္ဂါမြင့်လန်ခီးတွက်မှာမြေအတွင်းကိုရမုံနာမြင့်လက်တက်ကြီးစီဝင်ပါရယ်။အဲ့ဒီမြင့်နှစ်သွေးကြားရှိဒုတ်အပ်မြေကဆက်ချားလွင်မြေကကောက်ပဲသိနဲ့စိုက်ပြူရမှာမြေဩစာအကောင်းဆုံးဖြစ်တဲ့အတွက်ကြောင့်လူဦးရေကလည်းကမ္ဘာပေါ်မှာအထူးထက်ဆုံးဒေသတစ်ခုဖြစ်ပါရယ်။ဂင်္ဂါမြေကမ်းမှာဘာယာနတိမြို့ပါဏလိပုံလို့တွင်ခဲ့တဲ့ပတ္တနာမြို့နယ်ကိုမိုမြို့ကြီးများရှိပါရယ်။ဂင်္ဂါမြေအတွင်းကိုဂုံမတ်တေဂေါကေယဂန္ဓာမြင့်လက်တက်တွေစီးဝင်ကြပါရယ်။လွင်မြေကြီးတစ်လျှောက်အရှိတောင်ရွံ့ရွံ့ကိုတဖြည်းဖြည်းစီစဉ်ခဲ့ရာကိုကတာမြို့ကအထက်မှိုင်200ခန့်ဝေးတဲ့နေရာမှာမြညာကနေနှုံးမြင့်များစွာတည်ယူခဲ့တဲ့မြမပုတ္တရာမြင့်နဲ့ပေါင်းစုံပါ၏။အဲ့ဒီအခါကျေပြန်တဲ့မြဝကျွမဒေသများဖြစ်တွန်းစစ်လျံဘင်္ဂလားပင်လယ်အော်တွေကိုမြေကျောင်းများစွာခွဲပြီးတော့စီးဝင်ပါ၏။ပုဂလိမြည်ရေကရေကျောင်းလွန်နေတဲ့အတွက်ကြောင့်ပင်လယ်ကနေမရှိစင်ဝေးတဲ့ကာလကတားမြို့တိုင်အောင်ပင်လယ်ကုတ်တင်မောကြီးတွေဝင်ထပ်နိုင်ပါ၏။မြဝကျွမဒေသတွေမှာရွှေညွန်လက်တာပင်ကြီးတွေနဲ့ကိုင်းတော်ကြီးတွေရှိခြင်းကြောင့်တာရီတရိစံနေကျားရီနဲ့မိချောင်းတွေကအထူးပေါ်များပါတယ်။အယူဝါဒအဖြစ်တော့ဂင်္ဂါမြေကထိန်းနှုံလူမျိုးတွေအထုံးမြတ်ထားရတဲ့မြေဖြစ်ပါတယ်။ဂင်္ဂါမြေရေကိုချိုးခြင်းဖြင့်မကောင်းမှုကနေစင်ငယ်စေတယ်ဆိုပြီးတော့ယူဆကြတဲ့ပြင်ထိန်းနှုံလူမျိုးတွေကွဲလွန်ခြင်းတော့သူတို့ရဲ့အယူပြကိုဂင်္ဂါမြေထဲကိုစွန့်မြင့်နိုင်မှာကကောင်းမှုရှာကိုအေကန်ရှောင်းနိုင်မယ်လို့ယုံကြည်ကြပါတယ်။ဂင်္ဂါမြေနဲ့လက်တက်တွေကမိုးရင်မှာပဝန်းကျင်ဒေသတွေကိုရှင်လန်းမှုလျက်နှုံးမြေတွေကိုတင်စီရတဲ့အတွက်ကြောင့်အဲ့ဒီအရက်တွေမှာမြေဩဇာအလွန်ထက်တန်ကောင်းမွန်ပြီးတန်မောများစွာသောလူတို့ရဲ့နေထိုင်ရှောင်သောမှုကိုလွယ်ကူစေပါတယ်။ဆန်စပါ၊ဂျုံဝါ၊ပြင်ခတ်အမွေကြိုင်၊ဂုံလျှော်တွေကောင်းစွာပြစ်ထွန်ပါတယ်။ဂင်္ဂါမြေကမိုင်ပေါင်း 1,559 မှာရှင်းလျားပြီးမြေဝါကနေမိုင်ခွနရာကျုံဝေးတဲ့ကုမုံမျိုးထိပ်တင်မော်တွေဆန်နဲ့သွားလာနိုင်ပြီးအိန္ဒိယပြည်လွင်မြေကြီးရဲ့ဗဟိုရှိချောင်းလမ်းမကြီးပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီကနေ့မှာတင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုဝင်ရရှိသားသူကိုလည်းလေးစားစွာနဲ့ပရက်တစ်ပေးပါရစေ။နားဆင်အောင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရစေ။